မြန်စီမပရိသတ်များအားလုံးပဲမင်္ဂလာပါကျမကတော့မဟုတ်ပါ Weekend News Round Up တပတ်အတွင်းသတင်းအစီအစဉ်ကကြိုဆိုပါရယ်ဒီစီစဉ်မှာပြီးခဲ့တဲ့သတင်းပတ်တွေမြန်စီမကထုတ်လင်းခဲ့တဲ့သတင်းတွေကစင်ဝင်စားဖွဲ့နဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်ထုတ်လွှင့်ပေးဖို့ရှိပါရယ်ကျမနဲ့အတူကိုရဲရင်မွှေရွှေကြီးနဲ့ကိုနွေဦးမောင်တို့ကပါဝင်တင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ပထမဆုံးပြည်တွင်းသတင်းတွေကိုတင်ဆက်ပေးသွားမှာပါဒီသတင်းတွေကိုတော့ကိုရဲရင်ကတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ရှင်ပရဝါကိုအေအေကတင်ပိုက်လိုက်ပြီးဖြစ်ကြောင်းကြေညာရေးတရင်ကိုအရင်ဆုံးတင်ဆက်ပေးပါမယ်။စစ်ရေးအရာအရေးပါတဲ့ပလဝဒေတာတစ်ခုလုံးကိုရခိုင်တပ်တော်အေအေကစစ်ကောင်စီတပ်စခန်းများတစ်ခုမှကြံစစ်ကောင်စီတပ်ဖွဲ့ဝင်များတယောက်မှမရှိရအောင်ထိုးစစ်ဆင်တိုက်ခိုက်တင်ပိုက်လိုက်ပြီလို့ရခိုင်တပ်တော်အေအေကထုတ်ပြန်လိုက်ပါတယ်။ပလဝဒေတာတစ်ခုလုံးမှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရနဲ့စစ်ကောင်စီရဲ့အာဏာဆက်လုံးဝချုပ်ငြိမ်းသွားပြီဖြစ်ကတနည်းအားဖြင့်ပလဝဒေတာတစ်ခုလုံးကိုရခိုင်တပ်တော်အေအေမှအောင်မြင်စွာထိန်းချုပ်နိုင်ခဲ့ပြီဖြစ်တယ်လို့ဇန်နဝါရီ14ရက်ညမှာကြေညာလိုက်တာဖြစ်ပါတယ်။ပလဝမြို့နယ်ကို2023ခုနှစ်နိုဝင်ဘာ23ရက်နေ့မှစတင်ကအေအေကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးနှစ်လကျော်ကြာမြင့်ပြီးနောက်2024ခုနှစ်ဇန်နဝါရီ14ရက်မှာအပိသက်သိမ်းပိုက်နိုင်ခဲ့ကြောင်း2023ခုနှစ်နိုဝင်ဘာ23ရက်နေ့မှာတရွန်အိုင်နဲ့နှုံဘူးဗျူဟာနှစ်ခုစလုံးကိုရှိစင်နောက်စင်ထိုးစစ်စင်တိုက်ခိုက်ခဲ့ကြောင်းအဲ့ဒီနောက်စစ်ကောင်စီရဲ့ဗျူဟာကုန်းနဲ့စခန်းများကိုတောက်လျှောက်ဆိုသလိုတိမ့်ပိုက်နိုင်ခဲ့တယ်လို့သိရပါဗျ။စစ်ကောင်စီရဲ့နောက်ဆုံးလက်ချံမိဝဗျူဟာစခန်းကုန်းကြီးကိုဇန်နဝါရီလ9ရက်နေ့ကစတင်တိုက်ခိုက်ခဲ့ပြီး9ရက်ကြာပြီးနောက်ဇန်နဝါရီ13ရက်နေ့မှာအပိသက်သိမ်းလိုက်တယ်လို့ဆိုပါဗျ။တိုက်ပွဲအတွင်စစ်ကောင်စီတန်ချက်ကားတွေအတွဲလိုက်ပစ်ဒုံးတွေအပါအဝင်လက်နက်ခဲယမ်းနဲ့စစ်အသုံးဆောင်ပစ္စည်းအများအပြားကိုတင်းစီရမိခဲ့တယ်လို့ဆိုပါတယ်ထွက်ပြေးနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလည်းလိုက်လံဖမ်းဆီးနေတယ်လို့အေအေကပြောကြားထားပြီးပလဝဒေတာခံတွေအနေနဲ့အသွာအလာသတိထားကြဖို့လည်းသတိပေးထားပါတယ်ဒါအပြင်ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာလည်းအေအေနဲ့စစ်တပ်အကြားတိုက်ပွဲပြင်းထန်နေတယ်လို့သိရပါတယ်လက်တလော့စစ်ပွဲတွေကြောင့်ရခိုင်ပြည်နယ်ကမြို့နယ်73မြို့နယ်မှာစစ်ဘေးရှောင်2,600ကျော်ရှိလာပြီဖြစ်ကြောင်းသိရပါတယ်မြောက်ပိုင်းမဟာမိတ်လက်နက်ကင်သုံးဖွဲ့ဖြစ်တဲ့ MNDAA, TNLA နဲ့ AA တို့ဟာပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာ28ရက်မှာရှမ်းမြောက်ဒေသအတွင်တိုက်ပွဲများစတင်ဖော်ဆောင်ခဲ့ပြီးပြီးခဲ့တဲ့ဇန်နဝါရီ17ရက်မှာနှစ်ဖက်အကြားအပြစ်ခံများရပ်ဆဲထားပေမဲ့ရှမ်းမြောက်ဒေသမှာရောရခိုင်ပြည်နယ်အတွင်းမှာပါစစ်ကောင်စီတပ်နဲ့မြောက်ပိုင်းညီနောင်သုံးဖွဲ့ကြားတိုက်ပွဲတွေဆက်ရှိနေဆဲဖြစ်ပါတယ်တရုတ်နိုင်ငံတွေကိုထောက်ခံပြီးထိုင်ဝမ်ခွဲထွက်ရေးကိုစတင်ကြောင်းစစ်ကောင်စီထုတ်ပြန်တဲ့သတင်းကိုဆက်လက်ကြည့်ရအောင်ပါတရုတ်နိုင်ငံတဲမူဝါဒ One China Policy ကိုအစဉ်တစိုက်ထောက်ခံပြီးထိုင်ဝမ်ဟာတရုတ်နိုင်ငံရဲ့ခွဲထုတ်မရတဲ့အစိတ်ပိုင်းတစ်ခုအဖြစ်မှတ်ယူထားတယ်လို့စစ်ကောင်စီရဲ့နိုင်ငံကြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ထိုင်ဝမ်ဒေသလွတ်လပ်ရေးအတွက်ခွဲထွက်ရေးဆောင်ရွက်ချက်တွေနဲ့တခြားနိုင်ငံတွေရဲ့ပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်ဖို့ရည်ရွယ်ဆောင်ရွက်ချက်တွေကိုမြန်မာနိုင်ငံအနေနဲ့စန့်ကျင်ကြောင်းစစ်ကောင်စီကဇန်နဝါရီ15ရက်နေ့မှာထုတ်ပြန်လိုက်တာဖြစ်ပါတယ်။ဒါအပြင်မြန်မာနိုင်ငံအနေနဲ့တရုတ်နိုင်ငံနဲ့ထိုင်ဝမ်တို့ငြိမ်းချမ်းစွာပြန်လည်ပေါင်းစည်းရေးကိုအားပေးထောက်ခံတယ်လို့လည်းဆိုထားပါတယ်။ထိုင်ဝမ်မှာဇန်နဝါရီ14ရက်နေ့ကကျင်းပခဲ့တဲ့ရွေးကောက်ပွဲမှာလက်ရှိအာဏာရဒီမိုကရက်တစ်တိုးတက်ရေးပါတီDPP ရဲ့လိုင်းချင်တေးကအနိုင်ရရှိသွားပါတယ်။ DPP ပါတီဟာရွေးကောက်ပွဲမဲဆယ်စည်းရုံးပွဲတွေမှာထိုင်ဝမ်ကိုတီးခြားလွတ်လပ်တဲ့နိုင်ငံတစ်ခုအနေနဲ့ယက်တီသွားနိုင်အောင်ကြိုးစားမယ်လို့မဲဆယ်ပြောကြားထားတာလည်းဖြစ်ပါတယ်။ဒါကြောင့်ရွေးကောက်ပွဲမှာ DPP ပါတီအနိုင်ရပြီးနောက်မှာတော့စစ်ကောင်စီကထိုင်ဝမ်ခွဲထွက်ရေးဆောင်ရွက်ချက်နဲ့ပတ်သက်လို့စန့်ကျင်ကြောင်းထုတ်ပြန်ပြောဆိုလာတာဖြစ်ပါတယ်။မြန်မာနိုင်ငံအနေနဲ့တရုတ်နိုင်ငံနဲ့အိန္ဒိချင်းကောင်ဆွေမျိုးပေါက်ဖော်ဆက်ဆံရေးကိုဆက်လက်ထိန်းသိမ်းကာတရုတ်နိုင်ငံတဲမူဝါဒ One China Policy ကိုဒီဇိုင်းမမတ်ထောက်ခံကြောင်းကိုလည်းထပ်လောင်းအတည်ပြုတယ်လို့စစ်ကောင်စီနိုင်ငံကြားရေးဝန်ကြီးဌာနကထုတ်ပြန်ထားတဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းတရုတ်နိုင်ငံတဲမူဝါဒကိုထောက်ခံကြောင်းနဲ့မြန်မာနိုင်ငံမှာရှိတဲ့တရုတ်ရဲ့ယင်းနှီးမြှုပ်နှံမှုနဲ့စီးပွားရေးလုပ်ငန်းတွေကိုအကာအကွယ်ပေးမဲ့အကြောင်းတွေပါဝင်အချက်10ချက်ပါတဲ့ကြေညာချက်တစ်စောင်ကိုဇန်နဝါရီ1ရက်နေ့ကထုတ်ပြန်ထားပါတယ်အမေရိကန်အပါအဝင်အနောက်နိုင်ငံတွေကတော့ထိုင်ဝမ်မှာ DPP ပါတီကရွေးကောက်ပွဲအနိုင်ရသွားတာကိုကြိုးစိုးထောက်ခံကြောင်းကြေညာချက်တွေအသီးသီးထုတ်ပြန်ထားကြပြီးအဲ့ဒီထုတ်ပြန်ချက်တွေကိုတရုတ်နိုင်ငံသားရေးဝန်ကြီးဌာနက
ကန့်ကွက်ကြောင်းပြောကြားထားပါတယ်။ဒါအပြင်တရုတ်သမ္မတရှီကျင်းဖင်ကလည်းထိုင်ဝမ်ရွေးကောက်ပွဲရလဒ်ဟာစစ်နဲ့ငြိမ်းချမ်းရေးကြားရွေးချယ်စရာကိစ္စတစ်ခုဖြစ်လာနိုင်တယ်လို့ရွေးကောက်ပွဲမတိုင်ခင်ကပဲပြောဆိုထားပါတယ်။တရုတ်ပြည်မကြီးအစိုးရနဲ့အမေရိကန်တို့ကြားပထဝီဝင်နိုင်ငံရေးတင်းမာမှုတွေကြီးထွားလာချိန်မှာထိုင်ဝမ်ရွေးကောက်ပွဲကိုကျင်းပခဲ့တာပါ။ထိုင်ဝမ်ကိုပိုင်နက်နယ်မင်းအဖြစ်သတ်မှတ်ထားတဲ့တရုတ်အစိုးရကရောထိုင်ဝမ်ရဲ့အကြီးဆုံးမဟာမိတ်နိုင်ငံဖြစ်တဲ့အမေရိကန်နိုင်ငံကပါထိုင်ဝမ်သမ္မတရွေးကောက်ပွဲကိုအနီးကပ်စောင့်ကြည့်နေကြတာဖြစ်ပါတယ်။ကျိုင်းတုံကိုဝင်တိုက်မယ်ဆိုတဲ့သတင်းဟာမှန်မှန်ကြောင်းဝါတပ်ဖွဲ့ထုတ်ပြန်တဲ့သတင်းကိုဆက်လက်ရှုစားကြပါရှင်။ရှမ်းပြည်နယ်အရှိပိုင်းကကျိုင်းတုံမြို့ကိုဝင်ရောက်တိုက်ခိုက်မယ်ဆိုပြီးသတင်းတွေထွက်ပေါ်နေတဲ့အပေါ်ဝါတပ်ဖွဲ့ UWSA ကကြေညာချက်ထုတ်ပြန်ညှင်းဆိုလိုက်ပါတယ်။ရှမ်းပြည်နယ်အရှိပိုင်းကစစ်ကောင်စီရဲ့ရွှေတရီကန်တိုင်းစစ်ဌာနချုပ်ရှိရာတိုင်းတုံမျိုးကိုတိုက်ခိုက်မှာမဟုတ်ဘူးလို့ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA ကဇန်နဝါရီ16ရက်မှာသတင်းထုတ်ပြန်လိုက်တာပါရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ဟိုပန်နဲ့ပန်လုံမျိုးတွေကို UWSA ဝါတပ်ဖွဲ့တွေလွှဲပြောင်းရယူပြီးနောက်တိုင်းတုံမျိုးကိုထိုးစစ်ဆင်တိုက်ခိုက်တော့မယ်လို့သတင်းတွေထွက်ပေါ်လာခဲ့တာလည်းဖြစ်ပါတယ်ဒီသတင်းတွေဟာမမှန်ကန်ဘူးဆိုတဲ့ဝါတပ်ဖွဲ့ရဲ့တရုတ်ဘာသာနဲ့ကြေညာချက်တစ်စောင်ထွက်ပေါ်ခဲ့တာပါဒီထုတ်ပြန်ချက်မှာဝါတပ်ဖွဲ့အနေနဲ့စစ်ကောင်စီလက်မှတ်ရေးထိုးထားတဲ့ငြင်းချမ်းရေးသဘောတူညီချက်ကိုထိမ့်သိမ်းသွားပြီးလက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့စစ်ပွဲနဲ့ပဋိပက္ခတွေမှာဘယ်ဘက်မှမပါဝင်မှာမဟုတ်ပဲဗမ်းမလိုက်တဲ့မူဝါဒကိုဆက်လက်ကျင့်သုံးသွားမယ်လို့ဖော်ပြထားပါတယ်မြန်မာနိုင်ငံမြောက်ပိုင်းကတိုက်ပွဲတွေနဲ့ပတ်သက်ပြီး UWSA ကကတိပြုထားတဲ့လူသားချင်းဆန်ရကူညီမှုတွေအတွက်ဝင်ရောက်လာတဲ့ဒုက္ခသည်တွေကိုကူညီပေးခြင်းနဲ့အိမ်ပြန်ရေးအဆင်ပြေစေရန်ဆောင်ရွက်ပေးကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တရုတ်နိုင်ငံယူနန်ပြည်နယ်ကုမင်းမြို့မှာဇန်နဝါရီ10ရက်မှ17ရက်နေ့အထိကျင်းပခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲမှာရရှိခဲ့တဲ့အပြစ်ခတ်ရစဲရေးသဘောတူညီချက်ကိုလိုက်နာကြမယ်မျှော်လင့်ကြောင်းနဲ့ဝါအနေနဲ့လည်းအစွမ်းကုန်ကူညီပံ့ပိုးပြီးအဆင်ပြေစေရေးအတွက်ဆက်လက်ပံ့ပိုးပေးရန်စာနာရှိကြောင်းလည်းဖော်ပြထားပါတယ်။ကျိုင်းတုံမြို့မှာရွှေတရီကန်တိုင်းစစ်ဌာနချုပ်အခြေစိုက်ပြီးဝါတပ်ဖွဲ့ရှိရာ UWSA ဌာနချုပ်ပန်ဆန်းမိုင်းလာအဖွဲ့ NDAA ဌာနချုပ်မိုင်းလာမြို့တို့နဲ့အနီးဆုံးစစ်တိုင်းတစ်ခုဖြစ်ပါတယ်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာတရီကန်တိုင်းမူခေါင်းဖြစ်ပြီးကျိုင်းတုံခရီးစဉ်တချို့မှာဝါခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပူးပါတယ်စစ်အစိုးရခေတ်အပြစ်ခတ်ရစဲစာချုပ်ကို1989ခုနှစ်မှာစတင်ချုပ်ဆိုခဲ့ပြီးပြည်내အဆင့်ငြိမ်းချမ်းရေးစာချုပ်နဲ့ပြည်ထောင်စုအဆင့်ငြိမ်းချမ်းရေးစာချုပ်တွေကို2017ခုနှစ်အတွင်းမှာချုပ်ဆိုခဲ့ပါတယ်။ဒါပေမဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA မှာတော့ဝါတပ်ဖွဲ့ကလက်မှတ်မထိုးထားပါဘူး။ဝါကိုပိုင်အုပ်ချုပ်ခွင့်ရတိုင်းမှာရှိတဲ့ဟိုပန်နဲ့ပန်လုံမြို့ကိုဇန်နဝါရီ4ရက်နေ့မှာဝါတပ်ဖွဲ့တန်းလွှဲပြောင်းပေးခဲ့တယ်လို့ဇန်နဝါရီလ13ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဝါတပ်ဖွဲ့ဟာအရင်နှစ်ပေါင်းများစွာကတည်းကပြည်ထောင်စုအစိုးရထံကနေဟိုပုံနဲ့ပန်လုံဒေသကိုပေးဖို့တောင်းဆိုခဲ့ပေမဲ့2024ခုနှစ်ဇန်နဝါရီ4ရက်မှာတော့စစ်ကောင်စီကပေးခဲ့တာလို့လဲဆိုပါတယ်။ဝါတပ်ဖွဲ့ဟာစစ်ကောင်စီနဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိသလိုမြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့နဲ့လည်းမဟာမိတ်တွေဖြစ်ပါတယ်။အင်တာနက်မှာပေါ်ထွက်နေတဲ့ဝါတပ်ဖွဲ့ကကျိုင်းတုံကိုတိုက်ခိုက်မယ်ဆိုတဲ့သတင်းဟာမမှန်ကန်ကြောင်းနဲ့ UWSA အနေနဲ့ငြင်းချမ်းရေးသဘောတူညီချက်ပါစည်းကမ်းများကိုလိုက်နာဆောင်ရွက်သွားမှာဖြစ်ကြောင်း UWSA ရဲ့သတင်းပြန်ကြားရေးဘျူရိုကထုတ်ပြန်ထားတာဖြစ်ပါတယ်စစ်ကောင်စီတပ်သား300ခန့်ဟာမီဇိုရန်ပြည်နယ်တွေကိုထပ်မံထွက်ပြေးလာတာကြောင့်အိန္ဒိယနိုင်ငံတွေကိုဝင်ရောက်ခဲ့တဲ့စစ်သား900ခန့်ထိရှိလာတဲ့သတင်းကိုယူဆရမှာပါမြန်မာနိုင်ငံဖက်မှအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်300ခန့်ဟာဇန်နဝါရီ18ရက်ညပိုင်းမှာထပ်မံရောက်ရှိလာကြောင်းအိန္ဒိယဒေသတွင်းသတင်းဌာနတွေရဲ့ဖော်ပြချက်အရသိရပါဗျ။စစ်ကောင်စီတပ်ဖွဲ့ဝင်298ယောက်ဟာရခိုင်တပ်တော် AA ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုကြောင့်ချင်းပြည်နယ်ပလတ်ဝဒေသမှမြန်မာအိန္ဒိယနယ်စပ်မီဇိုရန်ပြည်နယ်တွေကိုလက်နက်တွေနဲ့အတူထွက်ပြေးရောက်ရှိလာကြခြင်းဖြစ်ကြောင်းသိရပါဗျ။ AA ကပလတ်ဝဒေသတစ်ခုလုံးကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးနောက်နှမတာဗျူဟာခံခတောင်ဗျူဟာနဲ့တရုံအိုင်းနုံဘူးဗျူဟာကုန်းမစစ်သားများထွက်ပြေးကြရမှာမီဇိုရန်ပြည်နယ်တဲကိုရောက်ရှိလာခြင်းဖြစ်ကြောင်းအိန္ဒိယရဲ့နေကြာဆောင်တပ်ဖြစ်တဲ့အာတန်ရိုင်ဖယ်တပ်ဖွဲ့ထံကိုလက်နက်ချကခေလုံခဲ့ကြခြင်းဖြစ်ကြောင်းသိရပါဗါး2023ခုနှစ်
ဒီဇင်ဘာ29ရက်နေ့ကပလဝမြို့တိုက်ပွဲနဲ့အိန္ဒိယမြန်မာနယ်စပ်ရှိ .389 ချေကုတ်စခန်းတို့ကိုအေအေကတိုက်ခိုက်နေစဉ်အတွင်းစစ်ကောင်စီတပ်သား83ဦးဟာအိန္ဒိယဘက်ခြမ်းကိုထွက်ပြေးခဲ့ကြပါတယ်။အလားတူပလဝဒေသအတွင်းအေအေအပါဝင်တော်လန်ဤတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုကြောင့်2023ခုနှစ်နိုဝင်ဘာမှာ3ကြိမ်ဒီဇင်ဘာမှာ2ကြိမ်နဲ့2024ခုနှစ်ဇန်နဝါရီလမှာ2ကြိမ်စုစုပေါင်း6ကြိမ်အထိရှိလာခဲ့ပြီးနှစ်လအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်416ဦးဟာအိန္ဒိယနိုင်ငံထဲကိုဝင်ရောက်ခဲ့တယ်လို့အိန္ဒိယတပ်မတော်အကြီးအကဲဗိုလ်ချုပ်မနုရှ်ပန်ဒေးကဇန်နဝါရီ17ရက်နေ့မှာပြောဆိုထားပါတယ်။ဒါကြောင့်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တိုက်ပွဲတွေမှာစစ်ရှုံးပြီးအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်သား900ဝန်းကျင်ခန့်ရှိနေပြီဖြစ်ပါတယ်။အခုလိုစစ်ကောင်စီတပ်သားများအိန္ဒိယနိုင်ငံဘက်ကိုဇက်တိုက်ထွက်ပြေးလာနေမှုကြောင့်အိန္ဒိယအစိုးရမှလည်းအခက်တွေ့နေပြီးနှစ်နိုင်ငံနယ်စပ်မှာလွတ်လပ်စွာသွားလာခွင့်မပြုဖို့စီစဉ်လာနေတာဖြစ်ပါတယ်။အိန္ဒိယအစိုးရကထွက်ပြေးလာတဲ့စစ်သားတွေကိုစစ်ကောင်စီထံပြန်လည်လွှဲပြောင်းပေးခဲ့ပါတယ်။ရခိုင်တပ်တော်ကပလတ်ဝဒေသရှိစစ်ကောင်စီတပ်စခန်းများ၊ဗျူဟာကုန်းများ၊ဌာနချုပ်များတခုမကျန်သိမ့်ပိုက်ထားနိုင်ပြီဖြစ်ကြောင်းနဲ့လက်နက်ခဲယမ်းများလည်းသိမ်းဆည်းရရှိခဲ့ကြောင်းရခိုင်တပ်တော် AA ကဇန်နဝါရီ14ရက်နေ့ညပိုင်းမှာကြေညာခဲ့ပါတယ်။ပလတ်ဝဒေသတစ်ခုလုံးကိုရခိုင်တပ်တော် AA မှအလုံးစုံသိမ့်ပိုက်ထိန်းချုပ်လိုက်ပြီဖြစ်တော့လေ။ကစင့်ကလျာထွက်ပြေးနေတဲ့စစ်ကောင်စီတပ်သားများရှိနေသေးတာကြောင့်ပြည်သူလူထုများအနေနဲ့အသွားအလာအထူးသတိထားကြရန် AA ကအသိပေးထုတ်ပြန်ထားပါတယ်။အခုတော့တပတ်အတွင်းထုတ်လင်းခဲ့တဲ့နိုင်ငံတကာသတင်းတွေကစစ်ဝင်စားဖွဲ့နဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်ပေးပါမယ်။နိုင်ငံတကာသတင်းတွေကိုတော့ကိုနေဦးမောင်ကတင်ဆက်ပေးသွားမှာပါ။ရွေးကောက်ပွဲပြီးမှထိုင်ဝမ်ရဲ့ခွဲထွက်ရေးလှုပ်ရှားမှုတွေကိုပြင်းပြင်းထန်ထန်အရေးယူမယ်အကြောင်းတရုတ်ပြောရေးသတင်းကိုကြည့်ရအောင်ပါ။ထိုင်ဝမ်ကျွန်းဟောင်းပေကျင်းရဲ့သတိပေးချက်ကိုဖိစံပြီးခွဲထွက်ရေးလိုလားတဲ့သမတလောင်းလိုင်ကျင်းတီကိုရွေးကောက်တင်မြောက်ခဲ့တဲ့ရွေးကောက်ပွဲအပြီးမှာထိုင်ဝမ်ရဲ့ခွဲထွက်ရေးအတွက်ဘယ်လိုခြေလမ်းမျိုးကိုမဆိုပြင်းထန်စွာအရေးယူသွားမယ်လို့တရုတ်ထိပ်တန်းတန်တမန်က January 14ရက်တနင်္ဂနွေနေ့ကပြောကြားလိုက်ပါတယ်။ထိုင်ဝမ်ရဲ့မဲဆန္ဒရှင်တွေဟာလိုင်ကျင်းတီကိုမဲမပေးဖို့ပေကျင်းရဲ့ထက်တလဲလဲတောင်းဆိုမှုတွေကိုရှုံချခဲ့တဲ့အတွက်တရုတ်အာဏာရကွန်မြူနစ်ပါတီက NDA ရှိတဲ့ခွဲထွက်ရေးသမားအဖြစ်ရှုမြင်တဲ့အမျိုးသားကတက်တောင့်တက်တာပဲအောင်ပွဲခံနိုင်ခဲ့ပါတယ်။ထိုင်ဝမ်ကို၎င်းရဲ့ပိုင်းတဲ့အဖြစ်သတ်မှတ်ထားပြီးပြန်လည်သိမ်းယူဖို့အစီအစဉ်ကိုဘယ်တော့မှဆွန့်လွှတ်ခြင်းမရှိတဲ့ဘေကျင်းကတရုတ်နိုင်ငံရဲ့ပြန်လည်ပေါင်းစည်းရေးကိုလမ်းကြောင်းပြောင်းမှာမဟုတ်ကြောင်းလိုင်ကျင်းတီရဲ့အောင်ပွဲကိုတုံ့ပြန်ပြောဆိုခဲ့ပါတယ်။ထိုင်ဝမ်ကျွန်းခွဲထွက်ရေးကိုကြံစီတဲ့ဘသူမဆိုတရုတ်နိုင်ငံရဲ့နယ်မြေကိုခွဲထုတ်ရန်ကြိုးပမ်းမှုဖြစ်ပြီးတမိုင်းနဲ့ဥပဒေ200စလုံးနဲ့ပြင်းထန်စွာအပြစ်ပေးခံရမယ်လို့ဝန်ကြီးကအီဂျစ်သမ္မတနဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ထိုင်ဝမ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးအမေရိကန်ရဲ့ကြေညာချက်ကိုတရုတ်ကပြင်းပြင်းထန်ထန်ကောက်ကွက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကိုဘိုင်အုတ်ချုပ်ခွင့်ရဂျွန်ရဲ့သမ္မတရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့လွတ်လပ်ရေးလိုလားသူလိုင်ကျင်းတီကိုဂုဏ်ပြုကြောင်းအမေရိကန်ရဲ့ကြေညာချက်အပေါ်ပြင်းပြင်းထန်ထန်ရှုံချကြောင်းတရုတ်က January 14ရက်တနင်္ဂနွေနေ့ကပြောကြားလိုက်ပါတယ်။အဂျန်ဒီဟာသူ့ရဲ့အဓိကပြိုင်ဘက်ဖြစ်တဲ့ကွန်မန်ဒါပါတီကဟူယူအီကိုစနေနေ့ကမဲ9သိန်းကျော်နဲ့အနိုင်ရရှိခဲ့ပြီးဘေကျင်းရဲ့တန်တမာရေးဖိအားပေးမှုတွေနဲ့နိုင်စင်ရက်ဆက်တရုတ်တိုက်လေယာဉ်တွေရဲ့ကျူးကျော်ချင်းချောက်ဖိအားပေးမှုတွေကိုဖယ်ရှားနိုင်ခဲ့ပါတယ်။တရုတ်ကထိုင်ဝမ်ကို၎င်းရဲ့ပိုင်းနဲ့အစိတ်ပိုင်းဖြစ်သတ်မှတ်ထားပြီးဒီနေ့မှာအင်အား3သိန်းယူဖို့ချင်းချောက်ထားပါတယ်။အမေရိကန်နိုင်ငံရေးဝန်ကြီးဌာနကလိုင်ကျင်းတီကိုအောင်ပွဲအတွက်ဂုဏ်ပြုခဲ့သလိုမိမိတို့ရဲ့ခိုင်မာတဲ့ဒီမိုကရေစီစနစ်နဲ့ရွေးကောက်ပွဲလုပ်ငန်းစဉ်တွေရဲ့ခိုင်မာမှုကိုနောက်တစ်ကြိမ်ပြသနိုင်ခဲ့တဲ့ထိုင်ဝမ်ပြည်သူတွေကိုလည်းချီးကျူးဂုဏ်ပြုကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်။စနေနေ့ကအမေရိကန်ရဲ့ကြေညာချက်ဟာထိုင်ဝမ်ရဲ့ခွဲထွက်ရေးလှုပ်လှားသူတွေစီကိုစိုးရွားတဲ့မှားယွင်းအချက်ပြမှုပေးပို့ခဲ့ခြင်းဖြစ်ပြီးပြင်းပြင်းထန်ထန်ရှုံချကြောင်းတရုတ်နိုင်ငံရေးဝန်ကြီးဌာနကစနေနေ့ကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားကတာလက်ပစ်ပိတ်ထိန်တုံးကြီးတစ်စင်းပြုတ်လွတ်ခဲ့ကြောင်းဆိုးစစ်တက်ပြောရိတ်သတင်းကိုဆက်လက်ရှုစားကြပါရှင်။
မြောက်ကိုရီးယားဟာတင်းမာနေတဲ့ရေပိုင်နဲ့အနေပြက်ကက်လက်ကျင့်မှုတွေပြုလုပ်ပြီးရပ်ပိုင်းအကြောင်းတာလက်ပြဒုံးကြီးလိုယူဆရတဲ့ပဲ့ထိန်ဒုံးကြီးတစ်စင်းကိုဇန်နဝါရီလ14ရက်တနင်္လာနေ့ကပြက်ခတ်ခဲ့ကြောင်းဆိုစစ်တပ်ကပြောပါတယ်ဒေသစံတော်ကြီးဆလီနာရီ52ကပျောင်းရန်အေရီယာတွေကနေအရှိပင်လယ်ကြီးကိုတာလက်ပြပဲ့ထိန်ဒုံးကြီးတစ်စင်းပြုလုပ်လိုက်တာတွေ့ရှိခဲ့ကြောင်းဆိ
က်လောင်းပြောကြားခဲ့ပြီးဆိုဝါရှင်တန်နဲ့တိုးကျိုးမှရှိတဲ့တာဝန်ရှိသူတွေကအသေးစိတ်ခွဲခြမ်းစိတ်ဖြာနေကြောင်းပြောကြားခဲ့ပါတယ်မြောက်ကိုရီးယားရဲ့နောက်ဆုံးပြစ်လွတ်လိုက်တဲ့ဒုံးကျည်ပြစ်လွတ်မှုဟာကိုရီးယားကျွန်းဆွယ်ရဲ့ညဉ့်ဉန်းရေးနဲ့တည်ငြိမ်ရေးကိုပြင်းပြင်းထန်ထန်ချိန်ချောက်မှုဖြစ်ပြီးရှုံချပါတယ်လို့ကြေညာချက်မှာဖော်ပြထားပါတယ်ဂျပန်ကမ်းခြေဆောင်တပ်ဖွဲ့ကလည်းနိုင်ငံရဲ့ကာကွယ်ဝင်ကြီးဌာနကအချက်အလက်နဲ့တင်းမောတွေအတွက်သတိပေးချက်တွေကိုကိုးကားပြီးမြောက်ကိုရီးယားဘက်ကတန်တရားဖြစ်ဖွယ်ရာဒုံးကျည်တစ်စင်းပြစ်လွတ်ခဲ့ကြောင်းအတည်ပြုခဲ့ပါတယ်အင်ဒိုနီးရှားမှာမီးတောင်ပောက်ကွဲပြီးဒေသခံရွာသူရွာသားတွေဘေးလွတ်ရာထွက်ပြေးခဲ့ရတဲ့တဲ့ရင်ကိုတင်ဆက်ပေးမှာပါရှင်းစားကြပါရှင်။အင်ဒိုနီးရှားနိုင်ငံဆူမာဒရာကျွန်းရှိမာရာဘီမီးတောင်ဟာဇန်နဝါရီလ14ရက်တနင်္ဂနွေနေ့မနက်ပိုင်းကထပ်မံပောက်ကွဲခဲ့ပြီးမီးတောင်ပြားတွေဖုံးလွှမ်းသွားတဲ့အနည်းအနားရွာတွေကဒေသခံ150ကျော်ဘေးလွတ်ရာထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။မီးတောင်ဟာဒေသစံတော်ချိန်မနက်6:22မိနစ်မှာပောက်ကွဲခဲ့ပြီးထူထပ်တဲ့မီးတောင်ပြားတွေဟာအမြင့်ပေ4200ကျော်အထိရောက်ရှိခဲ့ပြီးမီးတောင်ရဲ့အနောက်တောင်ဘက်ဒေသတွေကိုဖုံးလွှမ်းသွားကြောင်းတာဝန်ရှိသူတွေကသတင်းထုတ်ပြန်ခဲ့ပါတယ်။မာရာဘီရဲ့တောင်ထွက်အောက်ကခြိုင်ဝန်းနေတဲ့မြေကဘာတွေမှာနေထိုင်သူတွေအနေနဲ့ချော်ရီတွေကြောင့်မိုးရွာသီမှာဖြစ်ပေါ်လာနိုင်တဲ့အန္တရာယ်တွေကိုသတိပြုသင့်တယ်လို့နိုင်ငံရဲ့မီးတောင်သဘာဝဘေးအေဂျင်စီကထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြီးခဲ့တဲ့သတင်းပတ်အတွင်းမီးတောင်ရဲ့လှုပ်ရှားမှုတွေတိုးမြင့်လာတဲ့အတွက်အာနာပိုင်တွေကသတိပေးချက်တွေထုတ်ပြန်ခဲ့ပြီးမီးတောင်ဝကနေ 4.5 ကီလိုမီတာပတ်လည်ရှိဒေသခံတွေကိုဘေးလွတ်ရာရွှေ့ပြောင်းစေခဲ့ပါတယ်။အခုတော့ဒီဘက်အတွင်းထုတ်လွှင့်ခဲ့တဲ့စီးပွားရေးသတင်းတွေကစစ်ဝင်စားဖွဲ့နဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးပြန်လည်တင်ဆက်လိုပါတယ်။စီးပွားရေးသတင်းတွေကိုတော့မရွှေကြီးကတင်ဆက်ပေးသွားမှာပါ။ဟွန်ဒီစနစ်နဲ့ဒီဘက်ကမြန်မာအလုပ်သမားလဆောင်ငွေပို့သူတွေကိုစစ်ကောင်စီအရေးယူနေတဲ့သတင်းမှာနိုင်ငံသားကနေဟွန်ဒီစနစ်နဲ့ငွေလွှဲသူနဲ့ငွေထုတ်သူလူယောက်20ကိုအရေးယူထားကြောင်းစစ်ကောင်စီထိန်းချုပ်ထားတဲ့ဗဟိုဘဏ်ကဇန်နဝါရီလ13ရက်နေ့ကထုတ်ပြန်လိုက်ပါတယ်။နိုင်ငံသားငွေလိုအပ်ချက်ကြီးမားနေတဲ့စစ်ကောင်စီဟာပြည်ပရောက်မြန်မာအလုပ်သမားတွေရဲ့လောက်ခလာစာတွေကိုပြည်တွင်းပြန်ပို့ရမှာသူတို့ထိန်းချုပ်ထားတဲ့ဗန်စနစ်တွေကိုအသုံးမပြုတာကြောင့်အရေးယူခြင်းဖြစ်တယ်လို့လည်းဟွန်ဒီငွေလဲဆောင်ရွက်နေသူတွေကပြောပါတယ်စစ်ကောင်စီကအရေးယူထားသူတွေထဲမှာထိုင်းတရုတ်နဲ့မလေးရှားနိုင်ငံတို့ကမြန်မာအလုပ်သမားလာစာငွေတွေကိုလွှဲပြောင်းပေးခဲ့သူ5ဦးကုန်ပစ္စည်းဝယ်ယူဖို့အတွက်ငွေလွှဲပြောင်းပေးချေသူ3ဦးနဲ့နိုင်ငံသားငွေကိုကြက်ငွေပြောင်းပြီးပြည်တွင်းမှာငွေထုတ်ပေးသူ10ဦးတို့ပါဝင်တယ်လို့သိရပါဗျ။တရားဝင်ဟွန်ဒီလုပ်ငန်းဆောင်ရွက်နေသူတွေကိုစုံစမ်းဖော်ထုတ်ပြီးဥပဒေပြဋ္ဌာန်းချက်တွေနဲ့အညီတရားစွဲဆိုအရေးယူနေကဟွန်ဒီလုပ်ငန်းယုံနယ်ပပျောက်စေဖို့ဗဟိုဘဏ်ပြည်ထရေးစသုံးလုံးနဲ့ငွေကြေးဆိုင်ရာစုံစမ်းထောက်လှမ်းရေးအဖွဲ့တို့ကဟွန်ဒီလုပ်ငန်းတွေကိုဆက်လက်ဖော်ထုတ်ခြင်းတရားစွဲဆိုအရေးယူခြင်းတွေဆောင်ရွက်နေတယ်လို့စစ်ကောင်စီကထုတ်ပြန်ထားပါဗျ။ဒါအပြင်တရားစွဲဆိုအရေးယူထားတဲ့ဟွန်ဒီလုပ်ငန်းတွေကိုထိရောက်ဟန်တားတဲ့ပြစ်ဒဏ်တွေချမှတ်နိုင်ဖို့သက်ဆိုင်ရာဌာနတွေနဲ့ပေါင်းဆက်ညှိနှိုင်းဆောင်ရွက်နေတယ်လို့လည်းဆိုပါရယ်။တရားဝင်ဟွန်ဒီလုပ်ငန်းတွေယုံနယ်ပပျောက်စေဖို့အတွက်တရားဝင်ငွေလဲလုပ်ငန်းတွေဖွံ့ဖြိုးလာစေဖို့အတွက်ဆိုပြီးပြပငွေလဲလုပ်ငန်းလိုင်စင်ကိုစီစစ်ထုတ်ပေးနေက2023ခုနှစ်ဒီဇင်ဘာလ19ရက်နေ့အထိကုမ္ပဏီ14ခုကိုလိုင်စင်ချထားပေးထားတယ်လို့လည်းဆိုထားပါရယ်။ပြပရောက်မြန်မာလုပ်သားအများစုဟာစစ်ကောင်စီညွှန်ကြားထားတဲ့မိသားစုစီလစဉ်လစာရဲ့25ရာခိုင်နှုန်းကိုတရားဝင်ဗန်စနစ်နဲ့လွှဲပြောင်းပို့ဖို့ဆိုတဲ့အချက်ကိုဖီဆန်ပြီးတခြားနည်းလမ်းမဲ့ဆက်လက်ကျင့်သုံးနေတယ်လို့ပြည်ပရောက်မြန်မာအလုပ်သမားတွေစီကနေသိရပါဗျ။စစ်ကောင်စီအာဏာသိမ်းထားတဲ့ကာလစီးပွားရေးကျက်တဲ့ချိန်မှာဟွန်ဒီလုပ်ငန်းကိုတပိုင်းတစ်နိုင်လုပ်သူများပြလာကြောင်းပြည်ပထွက်အလုပ်လုပ်သူတွေကဟွန်ဒီကိုအဓိကထားသုံးကြကြောင်းအသေးစားငွေလဲလုပ်သူတဦးကပြောပါဗျ။ပြည်ပနိုင်ငံရှိမြန်မာအလုပ်သမားတွေရရှိတဲ့အခြေခံလစာငွေရဲ့25ရာခိုင်နှုန်းကိုဗန်တွေကနေတဆင့်မိသားစုထံလွှဲပေးဖို့ဝင်ငွေရရှိမှုပေါ်မူတည်ပြီးဝင်ငွေ200ရာခိုင်နှုန်းပေးဆောင်ဖို့စစ်ကောင်စီကတင်းကျပ်ထားတာဖြစ်ပါတယ်ပြည်ပရောက်မြန်မာလုပ်သားတွေအနေနဲ့မိသားစုစီတရားဝင်ငွေလွှဲပို့တာမျိုးလိုက်နာဖို့ပြက်ကွက်ရင်း
လောက်တက်ပြေးလို့မြန်မာနိုင်ငံပြန်ရောက်ပြီးနောက်မှာနောက်တစ်ချိန်ပြပထွက်ခွင့်မပေးဘဲအရေးယူမယ်လို့စစ်ကောင်စီကဖိအားပေးချိန်ချောက်မှုတွေပြုလုပ်ထားတာပဲဖြစ်ပါတယ်။အခွန်ဆောင်ထားတဲ့သူတွေကိုပဲနိုင်ငံကူးလက်မှတ်တက်တန်းတိုးတာကောင်စစ်ဆိုင်ရာလုပ်ငန်းတွေဆောင်ရွက်ပေးတာမျိုးပြုလုပ်ပေးမယ်ဆိုပြီးစစ်ကောင်စီတန်ယုံတွေကထုတ်ပြန်ထားတာဖြစ်ပါတယ်။လက်ရှိမှာစစ်ကောင်စီအနေနဲ့နိုင်ငံသားငွေလိုအပ်ချက်များနေတာကြောင့်ပြပရောက်မြန်မာတွေစီကနိုင်ငံသားငွေရရှိဖို့အသေးအတန်စ조사နေတာကြောင့်မလိုက်နာကြဖို့ NUG အစိုးရကကြေညာထားပါတယ်စစ်ကောင်စီရဲ့အဓိကဝင်ငွေရပောက်တွေကိုတန်ခတ်ပိတ်ဆို့မှုတွေပုံမလုံဆောင်ဖို့တိုက်တွန်းတဲ့သတင်းကိုရှုစားကြပါရှင်မြန်မာစစ်တပ်ကအာဏာသိမ်းတာ3နှစ်မြောက်နီးကပ်လာချိန်မှာမြန်မာစစ်တပ်ရဲ့ဝင်ငွေရပောက်တွေကိုဖျက်တောက်ရေးပုံမလုံဆောင်ဖို့ဘာမားကမ်ပိန်း UK ကဗြိတိန်နိုင်ငံသားရေးဝင်ကြီးဒေးဗစ်ကင်မရွန်ကိုတောင်းဆိုလိုက်ပါတယ်ဗြိတိန်အစိုးရဟာကနေဒါ၊အမေရိကန်နဲ့ဥရောပသမဂ္ဂတွေလိုမြန်မာစစ်တပ်အတွက်အဓိကဝင်ငွေရပောက်အချို့ကိုတန်ခတ်ပိတ်ဆို့တာမပြုလုပ်သေးတာကြောင့်ဖြစ်ပါတယ်။ဥရောပသမဂ္ဂနဲ့အမေရိကန်နိုင်ငံကမြန်မာစစ်တပ်ရဲ့အဓိကဝင်ငွေရပောက်ဖြစ်တဲ့မြန်မာရေနံနဲ့ဓာတ်ငွေလုပ်ငန်း MOGE ကိုတန်ခတ်ပိတ်ဆို့အရေးယူခဲ့သလိုဥရောပသမဂ္ဂ၊ကနေဒါနဲ့အမေရိကန်နိုင်ငံတို့ကစစ်တပ်ထိန်းချုပ်ထားတဲ့တပ်တူတူဖော်ရေးလုပ်ငန်းနှစ်ခုကိုတန်ခတ်ပိတ်ဆို့ထားပေမယ့်ဗြိတိန်နိုင်ငံကတော့အရေးယူတာမရှိသေးပါဘူးမြန်မာစစ်တပ်အတွက်ငွေကြေးနဲ့စစ်လက်နက်တွေထောက်ပံ့ပေးမှုကိုဖျက်တောက်မဲ့အခွင့်အလမ်းနိုင်ကိုဒေးဗစ်ကင်မရွန်ကအသုံးပြုဖို့အရေးကြီးတယ်လို့ဘာမားကမ်ပိန်း UK ကဆိုပါတယ်မြန်မာပြည်သူတွေဟာစေအုပ်ချုပ်ရေးကိုဆက်လက်တော်လှန်နေတာကြောင့်ဗိုလ်ချုပ်ကြီးတွေကအာဏာတည်မြဲဖို့ရက်စက်တဲ့နည်းလမ်းတွေကိုပိုအသုံးပြုလာပြီးနေအိမ်တွေစာသင်ကျောင်းတွေစျေးရုံတွေနဲ့ဘာသာရေးအဆောက်အအုံတွေကိုဘုံကျဲတိုက်ခိုက်လာပါတယ်ဒါကြောင့်မြန်မာပြည်သူနှစ်တန်းခန့်ဟာအိုးအိမ်ဆွန့်ခွာခဲ့ရပြီးနိုင်ငံရေးအကျဉ်းသား2000ဟာလည်းအကျဉ်းကျခံနေရဆဲဖြစ်တယ်လို့ဘာမားကမ်ပိန်း UK ကပြောပါရယ်မြန်မာစစ်တပ်အတွက်အဓိကဝင်ငွေရပောက်တွေကိုတန်ခတ်ပိတ်ဆို့ဖို့ကြံကြတာဟာမြန်မာစစ်တပ်အတွက်ငွေကြေးနဲ့ဘုံတွေကိုပုံမရရှိစေတာဖြစ်ပြီးစစ်ကောင်စီအတွက်အဓိကဝင်ငွေရပောက်အချို့ကိုတန်ခတ်ပိတ်ဆို့ရမှာဗြိတိန်ကဥရောပသမဂ္ဂအမေရိကန်တို့နဲ့မပူးပေါင်းတာဟာအတိတ်ပဲမရှိပါဘူးလို့မမကမ်ပိန်း UK ရဲ့အစီအစဉ်ညွှန်ကြားရေးမှူးဆိုရာဖန်ကပြောပါရယ်အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကလည်းစစ်ကောင်စီကိုလောင်စာဆီရောင်းချနေတဲ့ကုမ္ပဏီကြီးတွေတည်ယူပေးနေတဲ့သင်္ဘောကုမ္ပဏီတွေနဲ့ငွေကြေးလွှဲပြောင်းမှုအပါအဝင်တသိငံကူညီပေးနေတဲ့ဘဏ်တွေကိုပိတ်ဆို့တန်ခတ်အရေးယူဖို့အမေရိကန်နဲ့ဗြိတိန်အစိုးရကိုပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကတောင်းဆိုထားပါရယ်စစ်ကောင်စီပေါ်ချမှတ်ထားတဲ့ပိတ်ဆို့အရေးယူမှုတွေကိုချိုးဖောက်ပြီးငွေကြေးလွှဲပြောင်းပေးနေတဲ့ဘဏ်တွေရှိသလိုစစ်ကောင်စီဟာလေယင်စီနဲ့73စီတွေကိုစင်ကာပူ၊မလေးရှား၊အင်ဒိုနီးရှား၊ထိုင်းနဲ့အိန္ဒိယနိုင်ငံတို့ကနေတိုက်ရိုက်ဝယ်ယူတာတဆင့်ငံဝယ်ယူတာတွေလှုံ့ဆော်နေတယ်လို့ NUCC ရဲ့ထုတ်ပြန်ချက်ကဖော်ပြထားပါတယ် NUCC ထုတ်ပြန်ချက်ထဲမှာစစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံသားကုန်သွယ်မှုဘဏ် MFDB မြန်မာယင်းနှီးမြှုပ်နှံမှုနဲ့ကုတန်ရောင်းဝယ်ရေးဘဏ် MICB တို့ကိုပိတ်ဆို့အရေးယူထားတာကြောင့်စစ်ကောင်စီအနေနဲ့နိုင်ငံသားငွေအကျပ်တဲဖြစ်နေတယ်လို့လည်းဖော်ပြထားပါဗျ။စစ်ကောင်စီနဲ့ဆက်ဆက်နေတဲ့ကုမ္ပဏီတွေနဲ့အဖွဲ့အစည်းတွေကိုနိုင်ငံတကာကအရေးယူတန်ခတ်ပိတ်ဆို့မှုတွေရှိလာအောင်စဉ်ဆက်မပြတ်လှုံ့ဆော်နေတဲ့ Justice for Myanmar အဖွဲ့ကတော့ပိတ်ဆို့အရေးယူမှုတွေကြောင့်စစ်ကောင်စီမှာနိုင်ငံသားငွေလိုအပ်ချက်ကြီးကြီးမားမားရှိနေပြီးအကျပ်တဲမျိုးစုံနဲ့ရင်ဆိုင်နေရပြီလို့ဆိုထားပါဗျ။ဒါပေမဲ့ American, Britain နဲ့ EU ပါအဝင်နိုင်ငံတကာအစိုးရတွေအနေနဲ့နောက်ထပ်ပြစ်မှတ်ထားပိတ်ဆို့မှုတွေကိုထပ်လုပ်ရမယ်လို့လည်းဆိုထားပါဗျ။နိုင်ငံတကာအစိုးရတွေအနေနဲ့မြန်မာပြည်သူတွေကိုကူညီဖို့အတွက်စစ်ကောင်စီရဲ့အခြေခံလိုအပ်ချက်တွေဖြစ်တဲ့ငွေကြေးလက်နက်တရားဝင်မှုစတဲ့အချက်၃ချက်ကိုအဓိကပြစ်မှတ်ထားပိတ်ဆို့တန်ခတ်တာကသာအကောင်းဆုံးနည်းလမ်းဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်ရေးအထူးကိုယ်စားလှယ်သောမတ်စ်အန်ဒရူးကပြီးခဲ့တဲ့နှစ်အောက်တိုဘာလ22ရက်နေ့ကကုလသမဂ္ဂအထွေထွေညီလာခံမှာတင်ပြတောင်းဆိုထားပါတယ်အခုနှစ်တွင်အခွန်ကင်းလုခွင့်နဲ့ပြောင်းပမာဏတိုးမြင့်တင်ပို့ရန်စီစဉ်နေတဲ့တဲ့မှာထိုင်းနိုင်ငံကိုအခွန်ကင်းလုခွင့်နဲ့တင်ပို့ခွင့်ရရှိတဲ့ကာလအတွင်းပြောင်းတင်ပို့မှုကိုအရှိန်တိုးမြင့်တင်ပို့သွားမှာဖြစ်တယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းရှင်များအသိမှသိရပါတယ်လာမယ့်ဖေဖော်ဝါရီလကနေဩဂတ်လအထိထိုင်းနိုင်ငံကိုအခွန်ကင်းလုခွင့်နဲ့တင်ပို့ခွင့်ရရှိထားပြီးရခိုင်တင်ပို့တဲ့ပမာဏထက်ပိုမိုတင်ပို့နိုင်ဖို့လှုံ့ဆော်သွားမှာဖြစ်တယ်လို့သိရပါဗျ။မြမပြောင်းစံတွေကိုနှစ်စဉ်ဖေဖော်ဝါရီလ1ရက်နေ့ကနေဩဂတ်လ31ရက်နေ့အထိ
အခုကင်းလွတ်ခွင့်နဲ့ထိုင်းနိုင်ငံကိုတင်ပို့နေတာဖြစ်ပြီးပြီးခဲ့တဲ့2023ခုနှစ်ကထိုင်းနိုင်ငံကိုအခုကင်းလွတ်ခွင့်နဲ့မြမပြောင်းတင်ပို့မှုမှာပြောင်းတန်ချိန်13.8တန်းနီးပါးတင်ပို့ထားရလို့သိရပါတယ်။ဒါအပြင်2024ခုနှစ်ရဲ့ဇန်နဝါရီလကနေဧပြီလအထိပြည်ပဈေးကွက်ကိုပြောင်းတန်ချိန်9သိန်းဝန်းကျင်တင်ပို့သွားမယ်လို့လည်းသိရပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမှာပြောင်းဈေးကျတဲ့အတွက်ပြောင်းဆိုင်တောင်သူတွေစိုက်ပျိုးစည်းရိမ်နဲ့ပြန်မကမီလောက်အောင်အရှုံးနဲ့ရင်ဆိုင်နေရတယ်လို့လည်းစိုက်ပျိုးတောင်သူတွေထံကနေသိရပါတယ်။အိန္ဒိယပါအဝင်နိုင်ငံပေါင်း၈နိုင်ငံမှရှိတဲ့ဈေးကွက်တွေကိုပြောင်းပြန်လည်တင်ပို့နိုင်ရေးကိုချိတ်ဆက်ဆောင်ရွက်မှုတွေရှိနေတယ်လို့စစ်ကောင်စီရဲ့စီးပွားကူတန်းဝင်ကြီးဌာနရဲ့အချက်အလက်တွေရသိရပါတယ်။ပြည်ပကိုပြောင်းတင်ပို့မှုအနေနဲ့ထိုင်းနဲ့တရုတ်နိုင်ငံကိုနယ်စပ်ကုန်သွယ်ရေးစခန်းတွေကနေတဆင့်တင်ပို့ပြီးပင်လယ်ရေချောင်းကနေအိန္ဒိယ၊ဖိလစ်ပိုင်၊ဗီယက်နမ်၊ဘင်္ဂလားဒေ့ရှ်နဲ့အာဖရိကတို့ကိုတင်ပို့နေတာဖြစ်ပါတယ်။ဒါအပြင်ရခိုင်ဈေးကွက်ရရှိတင်ပို့ခဲ့ပြီးလက်ရှိမှာတင်ပို့မှုပျောက်ကွယ်နေတဲ့ဘင်္ဂလားဒေ့ရှ်၊အိန္ဒိယ၊ဂျပန်၊ထိုင်ဝမ်မလေးရှား၊နီပေါ်၊တီရီလင်က UAE စတဲ့ဈေးကွက်တွေကိုလည်းပြန်လည်တင်ပို့နိုင်ဖို့ချိတ်ဆက်ဆောင်ရွက်နေတယ်လို့သိရပါဗျ။ရှမ်းပြည်နယ်မှာစိုက်ပျိုးတဲ့ပြောင်းတွေဟာမြန်မာနိုင်ငံတနိုင်ငံလုံးရဲ့စိုက်ပျိုးမှု55ရာခိုင်နှုန်းနဲ့အများဆုံးဖြစ်ပြီးစကိုင်း၊ကချင်း၊ကရင်၊ကယားနဲ့အေရရီတိုင်းတို့မှာလည်းစိုက်ပျိုးကြပါဗျ။ရခိုင်ကတရုတ်နိုင်ငံကိုအဓိကထားတင်ပို့ရပါမယ်လေ။လက်ရှိမှာတော့ထိုင်းနိုင်ငံကဝယ်လိုအားမြင့်တက်နေတာဖြစ်တယ်လို့သိရပါဗျ။ပြောင်းဆိုင်ပြုံးမှုကနေထွက်ရှိသမျှပြောင်း40ရာခိုင်နှုန်းကိုငွေမြူရေးလုပ်ငန်းတွေအတွက်တရိတ်ဆန်စာထုတ်လုပ်တာမုတ်ဖုတ်တာစားသောက်ကုန်နဲ့အရက်ချက်လုပ်ငန်းတွေကိုပြည်တွင်းစားသုံးမှုဖြင့်အသုံးပြုပြီးကျန်60ရာခိုင်နှုန်းခန့်ကိုပြည်ပနိုင်ငံတွေထံတင်ပို့နေတာပဲဖြစ်ပါတယ်မြန်မာနိုင်ငံမှာပြောင်းဆိုင်ဧကစုစုပေါင်း1.2တန်းခန့်အထိစိုက်ပျိုးထားပြီးတန်ချိန်1.6တန်းကျော်ထွက်ရှိကစံပြီးရင်ပြည်ပနိုင်ငံတွေကိုဒုတိယအများဆုံးဝင်ငွေရရှိတဲ့ကုန်စည်တစ်ခုလည်းဖြစ်ပါတယ်။နေဆက်ကုန်သွယ်ရေးစီးပွားရေးတိုးချဲ့ရေးနဲ့ရင်းနှီးမြှုပ်နှံမှုစီမံကိန်းတွေလှုပ်ဆောင်ဖို့ထိုင်းနဲ့စစ်ကောင်စီတို့ဆွေးနွေးတဲ့သတင်းကိုတင်ဆက်ပေးပါရမယ်။ထိုင်းနိုင်ငံနဲ့မြန်မာနိုင်ငံတို့အကြားနေဆက်ကုန်သွယ်မှုအာကောင်ရေးအတွက်စစ်ကောင်စီလက်အောက်ခံကုန်သွယ်ဆက်မှုအသင်းချုပ်ဥက္ကဋ္ဌနဲ့မြန်မာနိုင်ငံဆိုင်ရာထိုင်းနိုင်ငံတပ်အမတ်တို့ဆွေးနွေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ကုန်သွယ်မှုကဏ္ဍတိုးမြင့်ရေးပါအဝင်နေဆက်ကုန်သွယ်မှုအကောင်ရေးတို့ကိုလည်းဆွေးနွေးခဲ့ကြပြီးစီးပွားရေးတိုးချဲ့ရေးနဲ့ရင်းနှီးမြှုပ်နှံမှုဖွံ့ဖြိုးတိုးတက်ရေးတို့ကိုနှစ်နိုင်ငံဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အလားတူတည်ယူပို့ဆောင်ရေးလမ်းကြောင်းတွေအစဉ်ပြေစေဖို့နဲ့ခီးသွားကဏ္ဍမြင့်တင်ရေးတို့ကိုဆွေးနွေးခဲ့ကြတယ်လို့လည်းသိရပါတယ်။ဒါအပြင်ထိုင်းနိုင်ငံရဲ့လေထုညဉ့်ညမ်းမှုထိန်းချုပ်ရေးဌာန PCD နဲ့ပူးပေါင်းကထိုင်းမြန်မာနှစ်နိုင်ငံနေဆက်ဖြတ်ကျော်လေထုညဉ့်ညမ်းမှုစီမံခန့်ခွဲရေးဆိုင်ရာလေလာရေးခီးစဉ်နဲ့ဤပညာဆိုင်ရာအလုံယုံဆွေးနွေးပွဲတို့ကိုလည်း2024ခုနှစ်ဇန်နဝါရီလ18ရက်နေ့ကနေ28ရက်နေ့အထိထိုင်းနိုင်ငံမှာပြုလုပ်သွားဖို့လည်းရှိနေပါသေး။ဒါအပြင်ကုန်းမြစ်စိုက်ပျိုးရေးစီမံခန့်ခွဲမှုအပြင်မီးလောင်တဲ့နေရာတွေကိုစောင့်ကြည့်ဖို့အတွက်ဂျိုရုဤပညာကိုအသုံးပြုခြင်း၊မြေအသုံးပြုခြင်းဆိုင်ရာအကျိုးကျေးဇူးတွေနဲ့ပတ်သက်ပြီးအသိပညာနဲ့အတွေ့အကြုံတွေကိုမျှဝေပေးဖို့အစီအစဉ်ရှိကြောင်းထိုင်းအစိုးရကပြောကြားထားပါသေး။အလားတူအကြောင်းမျိုးမျိုးကြောင့်ရနာထားရတဲ့ဒဝဲအထူးစီးပွားရေးဆောင်စီမံကိန်းကိုပြန်လည်လှုပ်ဆောင်လိုတဲ့အကြောင်းထိုင်းဆိုရဘက်ကဆက်သွယ်လာတယ်လို့စစ်ကောင်စီရဲ့အထူးစီးပွားရေးဆောင်ဆိုင်ရာဗဟိုအဖွဲ့ဥက္ကဋ္ဌဒုတိယဗိုလ်ချုပ်မှူးကြီးစိုးဝင်းကလည်းပြောကြားထားပါဗျ။ဒဝဲအထူးစီးပွားရေးဆောင်စီမံကိန်းကို2008ခုနှစ်မှာစတဲ့အကောင့်ထဲပေါ်ဆောင်ရွက်ခဲ့ပေမဲ့လည်းတာဝန်ပေးထားတဲ့အီတလီယန်ထိုင်းကုမ္ပဏီကရှေ့ဆက်မတိုးနိုင်ပေလုပ်ငန်းရပ်ဆိုင်ထားတာဖြစ်ပါတယ်။ထိုင်းနိုင်ငံရဲ့နိုင်ငံရေးပြောင်းလဲကြောင်းဒဝဲအထူးစည်းဝါးရေးဆောင်ကိုထိုင်းနိုင်ငံရဲ့အစိုးရနဲ့ချိတ်ဆက်ဆောင်ရွက်နိုင်ဖို့အစီအစဉ်ရှိနေတာဖြစ်တယ်လို့ဆိုပါရယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ကပဲနေဆက်ကုန်သွယ်မှုတွေလုံခြုံချုံးဝေ့စေဖို့အတွက်နှစ်နိုင်ငံအကြားနိုင်ငံရေးအရာစစ်တပ်နှစ်ရက်အကြားလုံခြုံရေးအရာပူးပေါင်းဆောင်ရွက်သွားဖို့စစ်ကောင်စီနဲ့ထိုင်းတပ်တို့တွေ့ဆုံခဲ့ကြပါသေးတယ်ဒါအပြင်မူရစ်ဆေးဝါးတာစီနှိမ်နှင်းရေးနဲ့အကြမ်းဖက်မှုတိုက်ဖျက်ရေးတရားမဝင်ကုန်သွယ်မှုတိုက်ဖျက်ရေးတရေဆက်လက်ဖလဲရေးနှစ်နိုင်ငံနယ်စပ်ဒေသတွေတည်ငြိမ်အေးချမ်းရေးအွန်လိုင်းလောင်းကစားနဲ့ငွေကြေးလိမ်လည်မှုတွေတိုက်ဖျက်ရေးတို့မှာပူးပေါင်းဆောင်ရွက်သွားဖို့ဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။ We can use not up တပတ်တွင်တရေအစီအစဉ်ကိုရှုစားခဲ့ကြရတာပါ။ဒီတပတ်အတွက်ဒီအစီအစဉ်ကိုဒီမာရီရနာခွင့်ပြုပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တအူးချင်းစီကိုအထူးကျေးဇူးတင်ရှိပါကြောင်းပြောကြားလိုပါတယ်ရှင်။